ားလုံးပဲမင်္ဂလာပါ Summer Season ကျူစွာပါခင်ဗျာအဲ့တော့စားမယ်ဆိုတဲ့အချိန်မင်းတို့ကအလိုစားဖို့လိုတာပေါ့နော်အသက်ကြီးရဲ့အထိကိုအများနဲ့စားနေအောင်အဲ့တော့စားဖို့အတွက်ကဒီအစာရည်နဲ့ဥလမ်းကြောင်းအများနဲ့ကောင်းနေဖို့လိုတယ်အဲ့တော့ဒီအစာရည်နဲ့ဥလမ်းကြောင်းကောင်းနေဖို့ဆိုတော့မင်းတို့ကဒီဘယ်လိုပြောလဲဂယူဆိုင်ဖို့နီလန်းနေအများကြီးရှိအောင်အဲ့တော့မမင်ကိုရိုင်းလဲအစာရည်နဲ့ဥလမ်းကြောင်းနဲ့ပတ်သက်ပြီးမိကုန်းနေအများကြီးသိကျင်တယ်ပြီးတော့ဒီပြိတ္တတွေကလည်းမိကုန်းအခု80လောက်ရှိတယ်ဆိုတော့မိကုန်းနေအများကြီးကိုဟိုတက်ကြွန်းတဲ့တကယ်ဟိုအစာရည်နဲ့ဥလမ်းကြောင်းအထူးကူဆရာဝန်ပမုခဒေါက်တာဦးသိန်းမြင့်နဲ့အာမမင်ကမိကုန်းလေးတွေမေးမယ်အာပြီးလို့ရှိရင်ဒီပြိတ္တတွေမိကုန်းလေးတွေလည်းမေးပေးပါမယ်နော်အဲ့တော့မင်းတို့အဲ့ဒီအာအစာရည်နဲ့ဥလမ်းကြောင်းအကြောင်းလေ့လာကြည့်ရအောင်ဆရာကြီးနဲ့မိတ်ဆက်ပေးပါမယ်ခင်ဗျာဆရာကြီးမင်္ဂလာပါဆရာကြီးဟုတ်ကဲ့မင်္ဂလာပါဒီနေ့လေးဆရာကြီးအစာရည်နဲ့ဥလမ်းကြောင်းနဲ့ပတ်သက်ပြီးတော့မိကုန်းလေးတွေအများကြီးရှိရအောင်နော်ဆရာကြီးအော်အဆက်နဲ့ပတ်သက်တာတွေရောတခြားဒီအစာအိမ်နဲ့ပတ်သက်တာတွေရောမိကုန်းတွေအများကြီးပဲဆရာကြီးဆရာကြီးကျေးဇူးပြုပြီးဖြေကြားပြပါတော့ဆရာကြီးဟုတ်ကဲ့ဟုတ်ကဲ့မိကုန်းတွေကတော့တော်တော်လေးများတာတွေ့တယ်အဓိကတော့အဆက်ကူဟိုမေးကြတာဟုတ်တယ်ဆရာကြီးကောင်းပါတယ်ကျွန်တော်ဖြေပြီးပါဟုတ်အဲ့တော့ဆရာကြီးပထမဆုံးအနေနဲ့လေဒီအစာခြေစနစ်နဲ့ပတ်သက်ပြီးတော့လေမိကုန်းလေးတွေမေးချင်လို့ပါဆရာပထမဆုံးမက်မေဇကွားလေသူက braces တက်ထားတော့အစာကျဉ်းချောင်းဝါမစားနိုင်ဘူးရဲ့အဲ့တော့နောက်ပိုင်းအစာရင်ပြဿနာများရှိနိုင်ပါလားတဲ့ဆရာကြီးအာခုနောက်ပိုင်းအစာစားခြင်းစိတ်လုံးဝမရှိလို့ပါတဲ့။သွား brace တက်ထားတာတော့လေဒီအစာရည်ပြဿနာမရှိပါဘူး။သူကကျဉ်းချင်းအောင်ဝါနိုင်ဖို့ဆိုရင်တော့ဒီ brace ကသူအံဝင်ဝင်ကြဖြစ်ဖို့လိုတာပေါ့နော်။ဟုတ်ကဲ့။သူတက်ထားတဲ့အတိုင်းမှအံဝင်ဝင်ကြမဖြစ်ဘူးဆိုတော့သူသွားဆရာအောင်နဲ့တစ်ချက်တော့ပြန်တိုင်မင်းရမယ်။ပုံမှန်ဆိုရင်တော့အလို brace တက်လိုက်တယ်၊သွားလူတက်လိုက်တယ်၊သူအံကတ်တက်လိုက်တယ်ဆိုလို့ရှိရင်စားရတာအဆင်ပြေတယ်။ဟုတ်ကဲ့။ဆိုတော့ဝါလို့အဆင်မပြေဘူးဆိုတော့တက်တဲ့နေရာမှာတစ်ခုခုလေးအဆင်မပြေတာဖြစ်မယ်ဆိုတော့ကိုယ့်ရဲ့သွားဆရာအောင်နဲ့ပြန်တိုင်မင်းလိုက်တာကောင်းမယ်။မှန်တော့ဒါလေးတက်ထားရင်လေးစားရတာအဆင်ပြေရမှာ။ဟုတ်။ဟိုသွားဆရာနဲ့တစ်ချက်လေးပြန်တိုင်လိုက်တော့ကောင်းတယ်။အစာရင်တော့မထိခိုက်ပါဘူး။ဟုတ်ကဲ့။ဒီကမေကွန်အကြောင်းမက်ရှင်မီယူဆန်ပေါ့နော်ဆရာကြီး။အစာကိုနည်းနည်းနဲ့ခဏခဏစားတတ်တာဘာဖြစ်လို့လဲသိပြစီရှင်။အဲ့ဒါသူ့ရဲ့အကျင့်လိုပဲထင်တယ်နော်။တချို့ကတော့လေတစ်ခါတည်းအများကြီးစားတယ်။တချို့ကလည်းနည်းနည်းနဲ့ခဏခဏစားတယ်။ဘာမှတော့ပြဿနာမရှိပါဘူး။ဟုတ်။မတင်းတင်းအကြောင်းသူကအစာနည်းနည်းပဲစားရင်ဟိုရဲ့ဗိုက်ကြီးပြေပြီးအနေထိုင်ခက်နေတယ်တဲ့။ဘာကြောင့်ပါလဲဆရာ။သူကအစာစားပြီးဗိုက်ပြေတာတော့ဒီအစာမကြည်တဲ့ယောဂါပေါ့။အစာမကြည်တဲ့ယောဂါရှိပဲ။ပုံမှန်လဲတချို့ကနည်းနည်းလေးပဲပြည့်တတ်တယ်။ဟုတ်။အဲတာမန်ပဲပြည့်တယ်ဆိုတော့ကိစ္စမရှိဘူး။လုံးဝကိုမနေနိုင်အောင်ပဲပြည့်တယ်အန်နေဆိုတော့ဟိုဟာဆရာဝန်ပြရမှာပေါ့နော်။နည်းနည်းလေးစားပြီးတော့တာမန်ပဲပြည့်ုံမဲ့ဘာမှကျမကြီးလည်းမထိခိုက်ဘူးဆိုတော့စိတ်ပူရမှာရှိပါဘူး။ဒီမေကွန်ကကြတော့ဟိုဟာဆရာကြီးကျွန်တော်ရဲ့မေကွန်ပေါ့နော်ဆရာ။ဟိုဟာသူ့မျိုးတခါကြောက်ရှင်အခုဆိုလို့ရှင်မနေ့ပိုင်းဆောကြီးပေါ့နော်။ဟိုအစာမရှိပဲနဲ့အဲ့လိုကော်ဖီတောက်လိုက်ပြီးဆိုလို့ရှင်အစာနဲ့မှအဲ့လိုချင်းလူလုံးနဲ့အဲ့လိုမျိုးကြီးဖြစ်သွားတယ်ဆရာကြီး။ဘာကြောင့်လဲဒီမနေ့ပိုင်းကြတဲ့ခါကျတော့တညာလုံးကျွန်တော်တို့အစာမစားထားတော့လေအစာရင်ထဲမှာအစာချီအက်ဆစ်တွေများနေတာပေါ့နော်ဟိုမနေ့မိုးလင်းလင်းချင်းအဲ့လိုကော်ဖီတို့ဘာတို့လို့ခပြင်းပြင်းတောက်လိုက်လို့ရှင်အက်ဆစ်ကပိုအများကြီးထွက်လာတော့ထွက်လာတော့အစာချီထွက်လာပြီးတော့နည်းနည်းနေရနည်းခက်သွားတော့ဟုတ်ဆရာတော့တချို့ကတော့မနေ့မိုးလင်းချင်းဆိုလို့ရှင်တော့အဲ့လိုဖြစ်တဲ့ရင်တော့ရှည်လေးပါလေအရင်တောက်လိုက်တယ်တော့အစာလေး light food လေးတစ်ခုလောက်စားလိုက်ပြီးတော့မှကော်ဖီတောက်လိုက်တယ်အဲ့ဒါဆို dilute ဖြစ်သွားတော့ဟုတ်ဆရာဆိုသိချင်တာသိမရှိတော့ဟုတ်တချို့ကြလေကော်ဖီကိုတအားချိုက်တာမိုးလင်းတာနဲ့တောက်တာဟုတ်ခံနိုင်ရင်တော့ကောင်းပါတယ်မခံနိုင်ဘူးဆိုလို့ရှိရင်တော့လူရည်လေးရင်တောက်လိုက်တောက်ပြီးတော့အစာလေးစားပြီးမှတောက်ပြီးနောက်ထပ်မိကွန်ကကြာဆရာကြီးပိုင်သူငိမ့်မြင့်ရပါတော့မနဲ့လိုချင်းဆိုရင်လည်းဘာမှစားမရဘူးရည်တောင်တောက်မရဘူးအစာချေရင်ပြန်တက်တယ်လို့ပြုတ်ပြီးတော့အကုန်ပြန်ထွက်တယ်ဘာဖြစ်လို့လဲခင်ဗျာတဲ့တချို့ဒီအစာအိမ်အချင်းပြန်တဲ့လူတွေလေမနဲ့ကြတော့လို့ဖြစ်တတ်တယ်ဒါပေမဲ့သူကတော့အစာရင်အချင်းပြန်နေဆိုတနေ့လုံးဖြစ်မှာပေါ့နော်မနေ့မိုးလင်းမှဖြစ်တဲ့ဟာကတော့သူ့ရဲ့အကျင့်နဲ့ဆိုင်တာပေါ့နော်။သူစားလိုက်လို့ရှိရင်အဲ့လိုပဲတချို့ကသွားတက်ရင်အဲ့လိုပဲပြုတ်ပြီးအန်ထွက်တယ်။စားရင်ပြုတ်အန်ထွက်တယ်။အဲ့ဒါကတော့ကိုယ့်ရဲ့စိတ်ကိုနည်းနည်းထိန်းရမှာပေါ့။တကယ်သာယောဂရှိတယ်တနေ့လုံးသူအန်ထွက်နေမှာပေါ့။မနေ့မိုးလင်းမှဖြစ်တယ်ဆိုသူမနေ့ကတော့စိတ်ဆွဲနေတာပေါ့နော်။တခုခုစိတ်လောနေတာဖြစ်ချင်တယ်ဖြစ်မယ်။အဲ့ဒီဟာကတော့ကို lifestyle လေးနည်းနည်းချိန်လိုက်လို့ရှိရင်သူပျောက်သွားတနေ့ကုန်ဖြစ်နေတော့အဲကုအောင်ပါပေါ့နော်။မနေ့မိုးလင်းနေဆိုအဲ့လိုမျိုးခဏလေးစဉ်းကျင်လိုက်ပေါ့။ရည်လေးတောက်ချင်တဲ့တော့ညောင်မလေးအဖက်လေးတခုခုစားရင်စားဒါမှမဟုတ်နည်းနည်းလေးနိုးပြီးခဏနေတော့မှစားခြင်းနဲ့စားအဲ့လောက်ဆိုအဆင်ပြေကောင်းတရားကြောင့်တတိယတော့နည်းနည်းစားလိုက်တာနဲ့ရင်ပြည့်တယ်လို့ဖြစ်ပြီးစက်မစားနိုင်တော့ပဲဘိုက်ကြတော့စားနေပါတယ်တဲ့ဆရာတဲ့တခါလေးလို့ပြောနော်ကတော့အန်မာထွက်တယ်တဲ့ဆရာအဲ့လေးဖြေပြီးပေါ့တခါတလေအန်ထွက်လို့ရှိရင်တော့အစာပိုင်းတော့မကောင်းဘူးပုံမှန်တော့စားပြီးလို့ရှိရင်ကျွန်တော်တို့အစာတွေကပြန်မထွက်တော့ဘူးပေါ့နော်အစာရနေလေတချို့ကြလေအကျင့်လို့ဖြစ်တာနည်းနည်းလေးစားပြီးရင်လေကိုတက်တက်တယ်ဆိုတော့နည်းနည်းလေးစားပြီးလို့ဘိုက်တင်းတာအဖြစ်များတာတော့အစာမကြည်တဲ့ယောဂပဲပေါ့နော်အစာမကြည်တဲ့ယောဂဆိုတော့သူနည်းနည်းကိုခဏခဏစားလေတက်တာတော့ကိစ္စမရှိဘူးအစာထွက်လာရင်တော့သူ့ရဲ့အစာမျိုးပြန်ကြွက်သားမြန်ပုံမှန်မဟုတ်ဘူးလားပေါ့နော်အများနဲ့ထွက်နေလို့ရှင်တော့သူစိတ်ကန်းတော့ပြတခါတည်းထွက်တာတော့ကိစ္စမရှိပါဘူးဟုတ်နည်းနည်းလေးစဉ်းကျင်လိုက်ရဒီမေးခွန်းဟိုမေးတော့မှလည်းဆရာကျွန်တော်လည်းအဲ့လိုပဲဖြစ်တာဘယ်လိုလဲဆိုရှင်
လို့ကျွန်တော်ကြောက်အစားကိုအများကြီးယူတခါလေးကြာရင်အများကြီးစားတယ်တခါကြာရင်အများကြီးစားတယ်တခါကြောက်ရှင်အဲမစားဘူးပေါ့တခါကြာရင်အများကြီးစားတယ်တော့အစားပုံမှန်မရှိဘူးတခါကြာရင်ရှူတင်းနေ့လေပိုင်းရှင်နေ့လေပိုင်းအများကြီးစားရတယ်တခါလေးညပိုင်းရှင်ညပိုင်းကိုအများကြီးစားရတယ်အဲ့တော့ဘာဖြစ်သွားလဲဆိုတော့တခါတလေကြာလို့ရှင်အခုကြောက်ဟိုကျွန်တော်စားတာ3နှစ်ကျော်4နှစ်ထဲဝင်လိုက်ဆိုအစားစားတော်လေးကြာလိုက်ပါတော့ဒါဘာဖြစ်လဲလို့မျိုးကျွတ်တော့ကျွတ်တော့ရင်တခါတခါကျွတ်တော့ရင်အကြာရွေးရဲ့လိုမျိုးဇက်တိုက်တွေတူအញ្ញံပင်မန်းလားအញ្ញံပင်မန်းအဲ့ဒါဘာကြောင့်လဲမသိဘူးဆက်အဲ့ဒါတော့ဒီအစာစားတဲ့အကျင့်မှုမူတည်တာပေါ့နော်ပုံမှန်ကတော့ကျွန်တော်တို့ကတနေ့ကို3ချိန်နဲ့4ချိန်တော့ခွဲစားတာကောင်းတော့တချို့ကြတော့လည်းတခါကြီးစားပလိုက်အစာအိမ်ရဲ့အရွယ်စားကသူကအကျုံနိုင်စက်နိုင်တော့ပေါ့နော်ဟုတ်ကဲ့ဆက်သူကများများစားလို့ရှိရင်သူကပို့ပြီးတော့အစာအိမ်ကပို့ပြီးတော့ကျဲလာတာပေါ့ဟုတ်အစာအိမ်မှာပိုးရှင်းလေးတွေရှိတာပေါ့fantas ရှိတယ် body ရှိတယ် entrance ရှိတယ်ဒီအစာရင်းအလုပ်တွေမှာ fantas ဆိုတော့ခုံခုံလေးကျွန်တော်တို့အိတ်တီလိုပဲဘာမှမလုပ်ဆိုတော့လိုလိုပဲပြားနေတယ်အဲလိုရင်တော့အပေါ်ဖောင်းပြီးတယ်တိတ်လိုရင်တော့အပေါ်ထပ်ဖောင်းပြီးတယ်ဟုတ်ကဲ့တချို့ကြတော့အဲ fantas ကအပေါ်တိတ်မဖောင်းနိုင်ဘူးမဖောင်းနိုင်တဲ့လူတွေကြတော့သူများတွေစားလို့တိတ်မစားနိုင်ဘူးစားရင်အလိုလေထွက်တယ်ပါညာဖြစ်တာပေါ့နော်အဲ့တော့ fantas ကို control လုပ်တဲ့ဆေးလေးတွေတော့ပေါ်လာတယ်ခုနကကိုစံနေဖြစ်တာကတော့ကျွန်တော်ထင်တယ်အစာများလို့လို့ထင်တယ်အစားဟို lifestyle ပြောင်းသွားတော့ဗောလေပုံမှန်စားအစာရင်းကလည်းသူအစာဝင်တာသူမှတ်ထားတာဗောသူတလောက်ဝင်တလောက်ချီမယ်ဘယ်နှနာကြီးကြာမယ်ဆိုတော့သူမှမလုပ်လို့ဘုအချိန်ပုံမှန်မဟုတ်တော့ဘူးသူခိုင်းညံ့တယ်လို့ကျွန်တော်တို့ခိုင်းတာဖြစ်တော့တခါကျတော့ဆန္ဒပြတာဗောအဲပုံမှန်ဆိုတော့သူ rhythm မှန်အောင်ဗောအဲ့တလိုပဲဗောကျွန်တော်တို့ပုံမှန်အဲ့ရင်အဲ့ရန်တို့ရင်လန်းလန်းဆန်းဆန်းရှိမယ်အဲအရေးပြတ်သွားရင်တော့သူကလန်းလန်းဆန်းဆန်းမရှိတော့ဘူးဒီအစာရင်ကလည်းအကျင့်ပဲသူ့ကိုပုံမှန်အစာကျွေးရင်သူပုံမှန်အစာချေးနေမှာတခါတည်းအများကြီးကျွေးတယ်နောက်တစ်ခါမစားပဲနေတယ်ဆိုသူအလုပ်လုပ်ရတာအဆင်မပြေတော့ဘူးတော့အများအားဖြင့် lifestyle ကိုချိန်းနိုင်တော့ကောင်းတယ်အဲကျွန်တော်တို့အခုလူနေမှုစနစ်မှာတော့တခါကျအဆင်ပြေသလိုပဲစားလိုက်ကြတယ်များများစားတယ်ပြီးမစားပဲနေလိုက်တယ်ကြော်ခြင်းနဲ့ကြော်ပလိုက်တယ်ဆိုတော့အဲ့ဒါတည်းကိုအချိန်မှန်နဲ့နည်းနည်းစားတာပိုကောင်းအပုံမှန်အဲ့ဒါ shooting ကိုနေ့လယ်ပိုင်းမှာအများကြီးစားရဆိုရင်นี่แหละไปปုံมันไอ้เหล่านี้เลยปုံมันเฉยๆเนี่ยซ้ายเนี่ยปูกองครับโอเคใช่โอเคเจซุติมาใช่ไอ้เอาแต่เมโกนตัวคู่ก็จ้ะเลยดิแมทชิพูงงอมีท่าอ๋อเนาะตัวโมฮิงก็เล็ดตึกดิเนี่ยอัศัตติซ้ายเนี่ยวันช็อตเดลโหไปปิดตาเลยตีขึ้นมาปูมันเนาะโมฮิงก็รู้เล็ดตึกตัวอัศัตซ้ายเนาะเราวันช็อตช็อตดาไม่ရှိปูเนาะช็อตเลยส่วนเนาะผิดไหนน่ะแล้วตูเนี่ยอสาเนี่ยไม่แต่หลูล่ะแต่ว่าตูซ่าได้อสาตองเนี่ยไม่ตันชินหมดล่ะปูเนาะဟုတ်ကဲ့မတန့်ရှင်းလို့ကျွန်တော်ဖြစ်နေတယ်။နောက်သူဒီအစာမတည့်ဘူးဆိုရင်တော့ဝင်းလျှော်တတ်တာပေါ့။ဒါဆိုတော့ရှောင်းအောင်။ဟုတ်ဟုတ်။နောက်ထပ်မိကွန်းကြောင့်ဆရာကြီးဒီမက်ဆက်တင်လင်းอ่ะပေါ့နော်။သူကတဲချေထုတ်ထားတဲ့သူကအစာစားရင်ရောအစာချေနှုံးကောင်းလာတဲ့ဘာတွေရှောင်းရမလဲသိချင်ပါတယ်ဆရာကြီး။တဲချေထုတ်ထားတဲ့လူကလေအစာချေတာနဲ့ဘာမှတော့သူကလေဒုက္ခမပေးပါဘူး။ဟိုကောင်းပါလေ။ဆိုတော့သူကတဲချေထုတ်ထားတဲ့လူတကယ်လို့အစာမချေဘူးဆိုလို့အစီများတာတော့နည်းနည်းရှောင်းနိုင်ကောင်းမယ်။အစီကိုချေဖြစ်ဖို့ကြတော့တဲချေတက်ကလို့တာ။ဟုတ်ဆိုတော့ပုံမှန်စားနေလို့ဘာမှမဖြစ်ဘူးဆိုလို့ရှိရင်အထူးထွေရှောင်းရမှာမလို့ပါဘူးနောက်ထပ်မေကွန်းကကြောက်စရိုက်မလန်ဗန်တာလေးရပါတော့သူကမင်းမင်းရေးတဲ့တတီးကအစာစားပြီး15မိနစ်လောက်ကြာနေအမြဲဘိုက်ပြန်စားတယ်တဲ့ဒီလိုဖြစ်တာ3လလောက်ရှိပြီဘာကြောင့်လဲဆရာကြီးတဲ့ပုံမှန်ကတော့ကျွန်တော်တို့အစာစားပြီးလို့ရှိရင်တော့လေပုံမှန်စားနေကြအစာဆိုလို့ရှိရင်တော့စားဖို့က4နာရီ6နာရီလောက်ကြာမှာပဲစားရတာပေါ့နော်15မိနစ်လောက်မှစားတယ်ဆိုလို့ရှိရင်တော့သူအစာခြေတဲ့ဟာနေတော့မစားရင်ကျွန်တော်တို့စားထားတဲ့အစာက6နာရီကျော်လောက်မှအစာရင်ထဲကနေသူကအပြင်ကိုထွက်သွားမှာပေါ့နော်။အဲ6နာရီအတွင်းမှာတော့သူကလေဟိုမစားဘဲနဲ့တော့နေနိုင်တယ်။စားပြီး15မိနစ်ရောင်စားရဲဆိုလို့ရှိရင်တော့ဒီသူ့ရဲ့ဟိုစိတ်ခံစားမှုတစ်ခုကြောင့်ကိုထင်လိမ့်မယ်။တကယ်တည်းအဲ့အချိန်မှာအရန်စားတယ်မနေနိုင်ဘူးယောဂါသာရှိတယ်ဆိုလို့ရင်တိုင်းကြည့်လို့ရှိရင်အချိုဓာတ်တွေကျမှာပေါ့။အဲ့လိုလူမျိုးတွေတိုင်းကြည့်လို့လည်းအချိုဓာတ်တွေမကျအောင်သူစိတ်ကဟိုထင်လို့ပေါ့နော်။မင်းတော့အလိုခဏခဏစားတာတော့မကောင်းဘူး15မိနစ်တခါဆိုလို့ရှိရင်တော့ weight ဒီတက်လာတော့မှာတကယ်သာဆိုရင်ကျွန်တော်တို့အစာရင်မှန်မြောင်းကြည့်ဖို့ဆိုရင်လူနာအစာ6နာရီဖြတ်ခိုင်းတာအဲ့တော့မှအစာရင်ထဲမှာဘာမှမရှိတော့15မိနစ်စားထားတဲ့အစာကအစာရင်ထဲမှာရှိကိုရှိအောင်ဆိုတော့စိတ်ကဟိုပို့ဟိုထင်လို့နေပဲပို့တူတယ်မစားဘဲနဲ့နေလိုက်ရင်လည်းရတယ်ဟုတ်15မိနစ်တခါစားရင်တော့တနားရင်မှာလည်း၄ချိန်လောက်ဖြစ်နေပြီ။တည့်ရက်ဆိုရင်တော့ဝိတ်ကအများကြီးတက်လာတော့ဆိုတော့အဲ15မိနစ်တခါစားတာတော့မကောင်းအကျင့်ဖြစ်သွားတာပေါ့လေ။လူရဲ့အကျင့်ကတနားရီတခါစားရင်လည်းသူကစားခြင်းမရအောင်။နှစ်နာရီတခါစားရင်လည်းနှစ်နာရီပြီးရင်စားခြင်းမရအောင်။အကျင့်ဖြစ်သွားတော့တူတယ်။ဒါဆိုအဲ့လိုမျိုးညာမိုးချုပ်ကြီးထထပြီးတော့စားတာအကျင့်ဖြစ်တယ်လေ။ဒါကြောင့်ရှင့်အဲ့လိုအိတ်တေးနိုးထရင်တော့မှတကူအာလူကြော်တွေပဲကောက်စားရတာမျိုးဖြစ်တယ်။အကျင့်ဖြစ်သွားအကျင့်ဖြစ်တယ်။ဒုတိယနောက်တဲ့မိကွန်းကကြတော့ဒီမင်းမင်းကြီးနဲ့
อาซาซาปีเองยิงว่าเด็ดเดมาเอาหนีเลยตัวนานีรามิวมโหเป็ดคุกคุกแค่นี้ตัวมิวเนี่ยแล้วเนี่ยเนี่ยพี่ลายยิงตาตาตัวลูกพี่เด๋พี่ลองมิวเดสโซเดเนี่ยพี่หนีเลยตาขาดยังยิงว่าเด็ดเดมโหเป็ดเป็นไหนเนี่ยเอาเป็นไหนเนี่ยจะเอามาเอาหนีรามิวพี่เด๋อาซาซาลูมโหเป็ดอาซาซาปีเองพี่เด๋ส่วนมาโซซาลูลิซาเองมาพี่ผู้เนี่ยเงี้ยลิมยาวันพี่เด๋ทุกชาติคือว่าไปเอาไปหน้ารามิชิวันพอวันยาวนามิชิวลีเล่เล่วันเล่ปุ่ม
ဘူးပြောနေလို့ပါဆရာတဲ့ဆရာဝန်နဲ့လည်းပြပြီးပါပါပြီတဲ့ဒါမျိုးဖြစ်ပါဘူးဆရာကျွန်တော်ထင်တော့ဟိုမေးတာလူငယ်လို့ထင်တာဗောနော်ဥစားလင်းပရိသတ်ကလူငယ်လည်းများတာဗောနော်သူကဟိုယောဂလက္ခဏာတော့အတိအကျတခုတော့မဟုတ်ဘူးတိဆုတိဆုလည်းဖြစ်တယ်အဲဒီအစာစားရတာလည်းသိအဆင်မပြေဘူးဓမ္မံလည်းရိုက်ပြီးပြီအာထဆောင်လည်းရိုက်ပြီးပြီဘာမှမရှိဘူးဆိုလို့ရှင်တော့နံပါတ်1ချက်ကတော့ဘာမှမရှိဘူးဆိုရင်တော့ယောဂဆုလို့ကမဟုတ်တာတော့အဲဖြစ်ပုံများတာပေါ့နော်အဲ့လိုပဲတော်တော်များများကျွန်တော်တို့ရှိကိုလာတယ်လေချောင်းတစ်ဆုတစ်ဆုဖြစ်တယ်အစာစားရတာစင်မပြေဘူးအောင့်နေရှာတော့လေဘာမှအထူးထွေမတွေ့ဘူးလူကြည့်တော့လေကောင်းနေတာပေါ့နော်အဲ့တော့တချို့ကလည်းအဲ့ဒါကိုချုပ်ဆရာအောင်နေလည်းပြောကြတာဘာမှယောဂမရှိဘူးစိတ်ရောင်ဖြစ်တာပါပေါ့နော်တကယ်တော့လေအဲ့လိုယောဂဖြစ်တဲ့လူတွေအများကြီးရှိတယ်အဲ့ဒါကိုကျွန်တော်တို့ကဘယ်လိုခေါ်လဲဆိုတော့ functional GI disorder လို့ခေါ်တာပေါ့နော်အရင်တော့ကတော့အဲ့ဒါကို medical tension လीfunctional dyspepsia ပေါ့ယောဂမရှိဘဲနဲ့အစာမကြည်ယောဂဖြစ်တာပေါ့အခုနောက်ပိုင်းကျတော့အဲ့ time ဆိုပြောင်းလိုက်ပြီးတော့ functional GI disorder ဆိုတော့သူအစာရင်နေမကောက်ဥပသွားပြီးတော့ဒုက္ခပြီးတော့ရှာတော့လည်းဘာမှမတွေ့ဘူးသူ့ရဲ့ structure အကုန်အကောင်းပဲအဲသူများအစာရင်အလုပ်လုပ်လို့လည်းလုပ်တယ်ဥဆိုလို့ရှိရင်လည်းစစ်ကြည့်လိုက်လို့ရှိရင်အကုန်ကောင်းပဲဒါပေမဲ့သူ့ရဲ့ function ကမကောင်းတာပေါ့ function ကမကောင်းတာဘာတွေဖြစ်နိုင်လဲဆိုလို့ရှိရင်အစာရင်ကျွက်သားတွေအလုပ်လုပ်တာမကောင်းတာဖြစ်နိုင်တယ်အစာရင်သွားတဲ့အာရုံကြောတွေမကောင်းတာဖြစ်နိုင်တယ်စာချင် enzyme တွေမကောင်းတာဖြစ်နိုင်တယ်ဒါကအစာချင်းနဲ့ပတ်သက်ပြီးနောက်ဥသိမ်းမှာရောင်ရမ်းတာလည်းဖြစ်နိုင်တယ်နောက်ဥထဲမှာရှိတဲ့အလူစီပါပိုးမွားတွေပြောင်းရင်လည်းဖြစ်နိုင်တယ်အဲ့ဒါတွေအရင်တုန်းကဆရာဝန်တွေလုံးဝသိစိတ်မဝင်စားဘူးအဲ့ဒီဟာတွေကြောင့်မို့လို့အဲ့ဒီအလူစီပါပိုးမွားတွေကတော်တော်ကြီးကိုနောက်ပိုင်းမှာစိတ်ဝင်စားလာတာယောဂတော်တော်များများနဲ့ကိုဆက်ဆက်တယ်ဝါရာရီရောနှလုံးရောအုံနောက်ယောဂါရောတော်တော်များများကယောဂတော်တော်များများကဒီအနုစီဝါပိုးတွေကိုအခြေခံနေဆိုတဲ့ concept ကနောက်ပိုင်းပြောင်းလာတာ microbiome တွေပေါ့နော်အဲ့ဒါအတွက်ကျွန်တော်တို့က probiotic တွေပြီးကြတယ်ဆိုတော့သူ့မှာအဲ့ဒီသူ့ခန္ဓာကိုယ်တွေကအနုစီဝါပိုးတွေဘယ်လိုပြောင်းနေလဲမသိဘူးပေါ့နော်အော်ဒီဘက်ကတဲကြီးအလုလုတာကသူဘယ်လိုဖြစ်နေလဲမသိဘူးငါသူ့ခန္ဓာကိုယ်တွေရဟာပေါ့နောက်တစ်ခါကျတော့အုံနောက်နဲ့အစာရည်နဲ့ဥကိုထိန်းထားတဲ့အာရုံကြောတွေရှိတယ်အဲ့ဒီအောင်ကြောဒီအလုပ်လုပ်တာမမှန်တော့ဆိုလေဖြစ်တယ်အဲ့ဒါကိုကျွန်တော်တို့က brain နဲ့ gut exit ပြတ်သွားတယ်လို့ခေါ်တာပေါ့နော်ဆိုတော့ तू ကဖြစ်နိုင်တဲ့အကြောင်းတွေအများကြီးပဲနောက်တစ်ခါ तू ရဲ့ personality ပေါ့နော်ဟုတ်ကဲ့စိတ်ပူတတ်တယ်စိုးရိမ်တတ်တယ်စိတ်ဖိစီးတာများတယ်အလုပ်လုပ်တာလောတယ်ယောဂကိုစိုးရိမ်တတ်တယ်ဆိုလေဖြစ်တတ်တယ်နောက် genetic ပေါ်လည်းမူတည်တယ်မျိုးရိုးလေးလိုက်တယ်နောက် तू environment ပေါ်လည်းမူတည်တယ်တချို့ environment ကတော့ပျော်ပျော်ပဲစားမယ်တောက်မယ်ဘာမှမပြောတချို့ကြတော့ဟန်တာလေးစားရင်ဟိုကဖြစ်တော့မှာဒီဟာဖြစ်တော့မှာဆို environment လို့မူတည်တယ်။ဒါမို့ဒီယောဂတွေကုဖို့ဆိုလို့ရှိရင်တော်တော်ကြီးကိုကျွန်တော်တို့မှာအချိန်ပေးရတာ။ဟုတ်ကဲ့ဆရာ။လူနာလည်းဖြစ်တယ်ဆိုင်ဆန်နဲ့တထုတ်ကြီးနဲ့ဆရာဝန်တွေဟူလျှောက်ပြဒီလျှောက်ပြမပြောက်ဘူးနောက်အကုန်ရောက်လာတယ်ဆိုတော့အဲ့ခုနပြောတဲ့အကြောင်းအချက်တွေအများကြီးကိုသူ့ကိုရှင်းပြရှင်းပြပြီးတော့သူကိုယ်တိုင်ကဒါတွေကစီးတစ်ခုနေတော့မပြီးနိုင်ဘူး။ life time ချိန်ရမယ်အဲ့ကအေးပြက်တာတို့ပါတို့ရှောင်ရမယ်တချို့ဆိုရင်တညာလုံးဟိုအေးပြက်ခံပြီးတော့ဂိမ်းစော်တာတို့ဖုံးသုံးတာတို့လုပ်ပြီးတော့ဘယ်နဲ့သုံးနိုင်လောက်မှအိတ်တွေထတာ7နိုင်အောင်အဲ့ဒါဆိုရင်တော့သူ့ရဲ့ life span ပြက်သွားတယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးတွေရှောင်ရမှာပေါ့ဆိုတော့သူ့ကိုကုဖို့အတွက်ဆိုတော့တော်တော်လေးအချိန်ပေးရမယ်သူဘယ်လောက်ထိသူ့ရဲ့ daily life ကို effect ဖြစ်နေလဲပေါ့နော်ခက်တာကအဲ့ဒီယောဂတွေကအဖြစ်များပြီးတော့ယောဂရှာရင်ဘာမှမတွေ့တော့လူနာတွေစိတ်ထဲမှာလေတခုခုမြန်လွတ်နေသလားလွတ်နေသလားပေါ့ဟုတ်ကျွမ်းကျင်တဲ့ဆရာဝန်ပြပြီးတော့ဒီယောဂဖြစ်တယ်ဆိုတော့ဒီကိုယ်တိုင်လက်ခံလိုက်ရမှာဟုတ်စိတ်ယောဂတော့မဟုတ်ဘူးပေါ့နော်စိတ်ဖိစီးတာလည်းပါတယ်အစာတောက်လည်းပါတယ်စားတဲ့အစာတောက်ကြောင့်လည်းသူကပါတာပေါ့နောက်သူ့ရဲ့ mentality နောက်သူ့ရဲ့ genetic နောက်သူ့ရဲ့ငယ်ဘဝနဲ့လည်းဆိုင်တယ်တချို့ကငယ်ငယ်တုန်းမှတခု abuse လုပ်ခံလိုက်ရတယ်ငယ်ငယ်တုန်းကြောင်းမှအဆင်မပြေဘူးပေါ့နော်ဒဏ်ပေးခံရတယ်လို့နောက်မိသားစုမှာသူ့ကိုနေရာအပြေးမခံအောင်ဆိုချိုင်းမှုတုံးကသူစိတ် trauma တခုရခဲ့လို့ရှင်နေဖြစ်တဲ့နောက်တစ်ခုကတော့ stress ပေါ့နော် family stress တချို့ကရှိတယ်ချို့ရအိမ်တော်ရေး stress တွေရှိတယ်စီးပွားရေး stress ဆို stress မျိုးစုံကြောင့်လည်းဖြစ်နိုင်တယ်ဟောဒါကိုကုဖို့ဆိုလို့ရှင်ဆရာဝန်နဲ့သူနဲ့တခြားပြောနောက်သူကုတဲ့ဆရာဝန်သူကလည်းယုံကြည်မှုရှိဖို့လိုတယ်
Now, video di yoga to go down, Nale Ulu. Sure, see where touching is, and when I be a bilushin, Shimbia and Namatano say, see where be was yoga go down in Nale, I mean, Nale Bilushin, Kunapin and Hari, Johnny, at the Kuner of the Sindhi Gama, lifestyle, and Chino to Kua. The yoga media sit down, Chachima Jau, Lunaria Dinilla Bia, Chachim Jauchin, and the rule of your Yan and Chinjalime, see Andy the Yabu do it, Napatoma Sawame, and Chowla. ตรงหน้าฉอกแล้วเราซวยกุญเปี่ยวออกมาเนาะตรุก็เราจะไปด่าတော့ไลฟ์สไตล์ကိုချိန်လိုက်ပေါ့เนาะဟုတ်တယ်เนาะလေ့ကျင့်ခန်းတွေပါတွေလုပ်ပါအာကသာလုပ်နေကောင်းတယ်ပေါ့เนาะနောက်အီးဝဝအိတ်နောက်စီးတွေတိတ်အများကြီးမတောင်းနဲ့နောက်မတဲတဲ့ဟာမစားနဲ့တဲတဲ့ဟာကိုပူစားလိုအပ်တဲ့စီးတွေတော့တချို့လူဆိုရင်တော့နည်းနည်းစိုးလာလို့ရှင်တော့ကျွန်တော်စိတ်ငြိမ်စီးတို့အိတ်စီးတို့ထည့်ပြရခေးပြီးတော့ကောင်း
ကျွန်တော်တို့ကလည်းအခုရှင်းပြသလောက်လေမရှင်းပြနိုင်ဘူးလူနာတွေကနောက်မှအများကြီးတန်းစီစောင့်နေတဲ့ခါကြတော့လေဆိုအဲ့လိုမျိုးရှင်းပြနိုင်ရင်တော့လူနာအတွက်ကောင်းတယ်အဲ့တော့ကျွန်တော်တို့ကြိုးစားပြီးတော့အဲ့အတွက်ဟို pamphlet လေးတို့ရေးနေတာပေါ့သူ့ကိုလည်းတန်းတန်းတော့ပြောပြ pamphlet လေးပေးလိုက်ရင်တော့နည်းနည်းလေးအဆင်ပြေမှာဖြစ်တယ်ဟုတ်ကဲ့ဆရာတော်တော်လေးသနာဖို့ကောင်းတယ်ဖြစ်တာတွေကလေအများကြီးပဲဟိုဆရာပြဒီဆရာပြအဆင်မပြေဘူးဟုတ်ကဲ့ဆရာတို့သူအဲ့လို lifestyle change အဲ့ဒီဒီယောဂအကြောင်းလေးနားလည်လိုက်လို့ရှင်တော့ပြည်မယ်လို့ထင်ပါတယ်ဟုတ်ကဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးဆရာကြီးရှင်းပြရတာမှာတော်တော်လေးဘူးတူတာလည်းရတယ်ဆရာအဲ့တော့ဘာလို့သွားစဉ်းစားမိလဲဆိုတော့ကျွန်တော်ဒီအစားတလိုက်နေဆိုလို့ရှင်ပုံမှန်အစားစားတွေစားတယ်စားပြီးရင်ဘိုင်းနာနာခုနလေးပဲထိုးထိုးဟိုခုနဒီအစားမကြေရပဲဖြစ်ဖြစ်ဝမ်းလျှော့တာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီတစ်ခုခုဆိုရှင်ဒီပိုတက်ဈေးလို့ပေါ့ဒီဈေးပဲတောက်လိုက်တက်လိုက်ပြီးတော့အားပြောက်သွားပြီဆိုရင်တိုင်းနေနေတာပေါ့နော်ဆရာကြီးအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးလို့ရှင်အခုကျမှကျွန်တော်တိပါဆိုရှင်ဘာတိလဲဆိုရှင်ခုနစိတ်ပိုင်းဆိုင်ရာမှာအဲ့လို stress ဖြစ်လို့ရှင်လည်းဘယ်လိုပြဿနာကြီးရှိနိုင်လဲတချို့ကတော့လေဟိုရှင်းပြတယ်အနေနဲ့လူတာပေါ့နော်ဒီယောဂစိတ်ကြောင့်ဖြစ်တာပါဆိုတော့တော်တော်များမကြိုက်ကြဘူးစိတ်တက်တက်တော့မဟုတ်ဘူးပေါ့နော်စိတ်ပြီးစီးတာပါမယ်စိုးရင်စိတ်များတာပါမယ်စိတ်ကြတာပါမယ်စိတ်လောတာပါမယ်စိတ်ပြီးစီးမှုနဲ့အဓိကဆိုင်တာပေါ့ဟုတ်နောက်တစ်ခုဟောလေခုနကိုဇန်လင်းပြောလို့တခုဖြစ်ရင်ပိုးသက်စီးတောက်လိုက်တယ်ဆိုတာလေအဲကျွန်တော်ရှိတဲ့လူတာတော်တော်များများလည်းတောက်ပြီးကြပြီပိုးသက်ဆေးကိုမတောက်စီယူကျွန်တော်တို့ကလေပိုးသက်ဆေးကိုတောက်လိုက်တဲ့အတွက်ဘာတွေဖြစ်လာလဲဆိုဆေးရင်နဲ့ပြဿနာတွေအများကြီးဖြစ်လာတယ်။နောက်ဝင်းလျှောလို့ရှင်တောက်တယ်ဆိုတော့ဝင်းလျှောရဲ့ဖြစ်တဲ့ဟာအကြောင်းရင်း96လောက်ကဗိုင်းရပ်စ်ကြောင့်ဖြစ်တာ။ဗိုင်းရပ်စ်ကြောင့်ဖြစ်တာဆိုတဲ့အခါကျတော့ဗိုင်းရပ်စ်ကဒီပိုးသက်ဆေးတွေတောက်လို့ဘာမှမပြောင်းနိုင်ဘူး။ကျွန်တော်တို့အလွယ်တကူမက်ထရိုတို့နိုဘက်တင်တို့တောက်လိုက်ကြရတယ်ဆိုတော့ဆေးရင်သွားတော့ပဲဖြစ်တယ်။ဗိုင်းရပ်စ်က95ရာခိုင်နှုန်းသက်သူပဲအလိုလိုပြောက်သွားတာများတယ်အဲ့တော့တကယ်လို့စိတ်ကူတယ်ဆိုတော့ probability ဘာလေးတော့တစားရည်လေးတောက်လိုက်ပျောက်သွားတော့လူနာတွေကိုကျွန်တော်တို့အဲ့ဒီတစ်ခုလေးကိုဆန်လင်းရှင်ကတစင်မှာကျင်တာတစ်ခုဖြစ်ရင်ပုသက်စီတွေမတောက်ပါနဲ့လို့ပုသက်စီတောက်ခြင်းအပြင်ဝင်းရှောတာပဲချိန်တောက်တင်လဲဆိုရင်တော့ तू ကဝင်းသွားတာကရစ်ကြလာတယ်ဖြားတယ်ဝင်းသွားတဲ့အချိန်နဲ့တအားများတယ် toxic ဖြစ်တယ်လို့ခေါ်တာပေါ့နော်ညတော့ဝင်းထဲမှာချွဲနေတွေးပါတယ်ဆိုတော့ तू ကပုသက်စီတောက်တင်ပုံမှန်ဆိုတော့မတောက်တင်တခုခုဖြစ်လို့ရှိရင်ကော့ကူဈေးတောက်တာမျိုးမလုပ်ပဲနဲ့ဆရာဝန်တွေတွားပြတာဆရာဝန်တွားပြဖို့ကြတော့လေဟိုနည်းနည်းလေးဖြစ်တာနဲ့ပြဖို့ကမလွယ်ဘူးပေါ့နော်ခုနပြောတဲ့လက္ခဏာဖြစ်မှာပဲပြတခါနှစ်ခါလောက်တွားတာတော့ probability လေးပါလေးတောက်လိုက်ရေပဲတောက်ဟိုရေတန်းတောက်အစားတောက်လေးစင်ကျင်လိုက်လို့ရှိရင်တော့ကောင်းသွားတာဈေးကန်းကိုတစ်ခါခေါက်လာဖို့ကလည်းအခုချိန်ကျတိတ်မလွယ်ဘူးစံတက္ခာရောဟိုဈေးစကားရောအင်အားလိုက်ဖို့မေရောစီးစီးနေရောဆိုလေတုံတုံကြတော့ဈေးကန်းကိုမရောက်နိုင်အောင်ဒီလိုမျိုးဟိုဘူးတူတာလေးနဲ့သူတို့မှရှိထားရင်တော့ကောင်းတော့ဆရာကြီးနောက်ထပ်မေးခွန်းတစ်ခုကကြာချစ်တော်ချူပါဘောနော်ဆရာကြီးအစာရင်ကြိုချက်နေဘယ်လိုပြင်ဆင်ရမလဲဆရာတဲ့ဘယ်လိုဈေးတွေအမြဲတောက်ရမလဲဆရာကြာရင်အစာရင်ကင်ဆာဖြစ်နိုင်မှာသလားဖြေပြီးပါတော့ဆရာတဲ့အစာရင်ကင်ဆာတော့အဲ့လိုအကြောင်းတော့မဖြစ်နိုင်ဘူးအစာအိမ်ကြိုချက်တာနည်းတယ်ဆိုတော့သူအစာစားရင်မကြည်ဘူးလို့ဖြစ်မှာဘောနော်အဲ့တော့အဲ့ဒါမျိုးဆိုရင်တော့နည်းနည်းနဲ့ခဏခဏစားနောက်စားတဲ့အခါမှာမြင်မြန်လေးလောလောကြီးမစားလိုက်နဲ့တချို့ကအစာစားတာအယံမြန်တယ်ရမ်းမြန်နေကျွန်တော်တို့မပြီးသေးသူကနှစ်ပွဲလောက်ပြီးနေပြီအစားစားတာအမှန်တော့ကျွန်တော်တို့ရဲ့အရှိပိုင်းပုံစံမေးလားမသိတော့အနောက်ပိုင်းနိုင်ငံဆိုတော့အစားလို့ရှိရင်စကားလေးတပြောပြောနဲ့အဲ့လိုမိသားစုကအချိန်ယူပြီးတော့အစီစားကြတယ်ကျွန်တော်တို့ရဲ့အရှိတန်းကတော့မြန်မြန်ပဲစားကြလားမသိဘူးအစားကိုမြန်မြန်စားတာတော့မကောင်းဘူးတော့တေချာညံ့အောင်ဝါဖို့လိုတာပေါ့နော်တေချာညံ့အောင်ဝါအစီစိတ်နေလျှော့စားမသိမ့်မာတဲ့ဟာတွေမစားနဲ့အထွန်းစီကြော်တွေကအစာကြည်ခဲတာပေါ့နော်အဲ့ဒါမျိုးဆိုရင်တော့သူနူးညံ့တာလေးတွေစားရင်တော့ဖြည်းဖြည်းနဲ့စားကြည့်လာပါဘာဆန်ပြုတ်တို့အုံမျိုးအဲ့လိုမျိုးလေးစားအဲတချို့ကလည်းနေမကောင်းရင်ဆန်ပြုတ်ပဲတောက်အောင်မလားဆိုတော့ဆန်ပြုတ်တောက်လို့ဟိုတက်တာရင်တော့လည်းဆန်ပြုတ်တောက်ပေါ့နော်သမင်းစားလို့တက်တာရယ်ဆိုလို့ရှိရင်လည်းစားလို့ရတယ်ကျွန်တော်တို့ရဲ့အကျင့်ကဘယ်လိုဖြစ်လဲဆိုတော့နေမကောင်းဆိုလို့ရှိရင်သမင်းကိုမစားတော့ဆန်ပြုတ်ပြောင်းတောက်တယ်
ပုံမှန်နေမကောင်းရင်ထမင်းရစားလို့ရတယ်ဆင်းဟုတ်တဲ့လူမျိုးတို့နေမကောင်းတဲ့လူတွေဆို nutrition ကအရေးကြီးတာပဲအဲ့အချိန်မှာလေအလိုဆုံးပဲဆိုတော့ပုံမှန်တက်ကူသူကပိုစားသင့်တယ်ဒါပေမဲ့အဲ့အချိန်မှာကျွန်တော်တို့ကဟိုကဖြစ်သွားပြီးတော့မစားတော့ short ချလိုက်တယ်ဒါသူ့ဘိုက်ကလက်မခံဘူးဆိုရင်တော့သူ short စားပေါ့လက်ခံတယ်ဆိုလို့ရှိရင်တော့ပုံမှန်တိုင်းစားတာကောင်းတော့ဟုတ်နောက်ထပ်မေကွန်းတစ်ခုကကြတော့ဒီမနိုင်စုပါဘောနော်သူဘဲဘဲချမ်းကဘိုက်အောင်ပြီးတခါတလေကြကျွတ်ထိုးရင်တနာရီလောက်ကြာတယ်လို့ဘာဖြစ်ချင်တာလဲသိချင်ပါလေဆရာဘဲဘဲချမ်းကအောင်တာတော့အများဖြစ်တော့အစာအိမ်မှာတစ်ခုခုလီထိုးတာတော့အစာမကြေလို့ဖြစ်မယ်တချို့လူနာကအဲ့လိုပဲကျွတ်ထိုးရင်အကြာကြီးပဲဖြစ်တာဗောနော်အဲ့ဒါကြတော့ကျွတ်ထိုးနိုင်တဲ့အကြောင်းတွေကတော့အများကြီးပဲဟုတ်တချို့ဆိုလို့ရှိရင်ကျွတ်ထိုးတာကို3လလောက်လောက်ကိုဖြစ်တယ်အကြောင်းရင်းကိုရှာလို့မရအောင်ကျွတ်ထိုးနိုင်တဲ့အကြောင်းတွေကအများကြီးပဲဆိုတော့ကျွထိုးပြီးပျောက်သွားတယ်ဆိုတော့ပြဿနာမရှိဘူးကျွထိုးပြီးမပျောက်ဘူးဆိုရင်တော့ तू ယောဂါတော့ရှာမှာအစာရင်ကြောင့်ပဲဖြစ်သလား तू တောက်တဲ့ဆေးတွေကြောင့်ဖြစ်လားအစာရင်အပြင်အကြောင့်ဖြစ်နေလားဒီခေါင်းကယောဂါကြောင့်ဖြစ်နေလားပေါ့နော်ဟိုကျွထိုးတာတိတ်ကြလာရင်တော့ तू စီကန်းပြပြီးတော့ယောဂါတော့ရှာမှာနောက်ပျောက်သွားရင်တော့လည်းမလိုဘူးပေါ့နော်ဟုတ်ကျွထိုးတာဆိုလို့ဆရာခုနကျွန်တော်ပြည့်တဲ့ဟာနေနည်းနည်းလေးစင်တာပေါ့နော်တောက်ကြဘယ်လိုမျိုးလဲဆိုတော့ဒီရှင်ပတ်ကြီးကဒီနားလေးကပူပြီးတော့လို့လို့အချင်းရတာကိုခံစားရတယ်ပြီးရင်သူကကျွထိုးလို့ရှိရင်လို့စက်တိုက်တွေထိုးတာပေါ့နော်ပင်မန်းတာဆိုဟပ်ဘန်းဖြစ်တဲ့သဘောမျိုးလားမသိဘူးနော်ဆရာကျွထိုးရင်တော့မခံနိုင်ဘူး9မိနစ်လောက်ကျွထိုးရင်ကိုတော်တော်ကိုနေရထိုင်ရခက်လာတော့သူကကျွထိုးတဲ့ခါကျတော့ဒီအဆုတ်နဲ့ဒီ1 byte ပိုင်းချတာတဲ့ diaphragm ဆိုတဲ့ကြွက်သားရှိအဲ့ဒီကောင် control လုပ်တော့ control လုပ်တဲ့ခါ acid တွေလည်းပေါ်တက်လာတယ်ကျွထိုးလို့ရှိရင်တော့အများဖြစ်တော့နှီးမျိုးစုံတွေတော့ဟိုကုကြတာဆေးတွေအများကြီးပြီးတယ်တချို့လည်းဆိုင်စည်းတော့ကျွထိုးပြောက်စီလေးတောက်ပြီးကောင်းသွားတယ်မကောင်းဘူးဆိုတော့သူအဲ့ချိန်မှာအစာကိုပြုတ်ပြောပဲစားခဏတစ်ဖြူနာတနာကြီးလောက်မှမတက်တန်တော့စီးကန်းတော့ခဏတော့ပြရမှာထင်တယ်တက်တာွားတော့လေကိစ္စတော့မရှိဘူးဟုတ်ကဲ့မေယမင်းဟန်ပေါ့နော်ဆရာကြီးအစာအိမ်အမေကမာတဲ့အစာတို့နည်းနည်းဆက်တာတို့စားမိရင်လေတက်တာတနေကုန်မယ်တဲ့အစာအိမ်အတွက်ဆေးညွှန်းတာလေးသိချင်ပါတယ်ရှင်တဲ့လေတက်တာလောက်ကတော့လေဟိုတိတ်ဆေးပြင်းပြင်းနေစားဖို့မလိုတော့ဘူးထင်တယ်နော်ဟုတ်ဟိုလာပေါ့အစာကြည်စည်ဒီအင်ဇိုင်းတွေလိုမျိုးစားလိုက်လို့ရှင်တက်တာတော့မှာပါဟုတ်မက်ဆနိုးမောင်တန်ရံကြခါတိုင်းအပြင်စားတွေစားနေကြပင်မဲ့ဒီရက်ပိုင်းအပြင်စားစားရင်ဘိုက်ကလက်မခံအောင်နေမင်းဆိုတော့ဒီရက်ပိုင်းကျမှလက်မခံဘူးဆိုလို့ရှင်တော့သူအစာအိမ်မှာပြဿနာတစ်ခုမြန်ဖြစ်သလားမသိဘူးနော်ဘယ်လောက်ထိစိုးစလဲမသိဘူးနည်းနည်းပါးပါးလောက်ဆိုရင်တော့ကိစ္စမရှိပါဘူးအစာကြည်စည်လေးလူစည်းလေးစားလိုက်လို့ပျောက်သွားမယ်လုံးဝကိုမစားကျင်ဘူးအဲရက်ကတပတ်ကျော်လာတယ်အစားတောက်ကတော်တော်ကိုဘာစားစားမစားခြင်းဘူးဆိုတော့စီကန်းတော့ပြရလိမ့်မယ်ခဏတစ်ဖြုတ်နှစ်ရက်သုံးရက်လောက်ကတော့ကိစ္စမရှိပါဘူးတက်တော့ကျွန်တော်တို့လည်းဖြစ်တတ်တယ်ဒီခါကျလို့ရှင်အဲရာသီဥရုပြောင်းတာလို့ပူတာလို့ねတည့်ရက်တလီမစားခြင်းဘူးအဲသုံးနှစ်ရက်လောက်ပဲရေရှည်ကြီးဆိုတော့မကောင်းဘူးသုံးနှစ်ရက်လောက်နောက်မစားခြင်းတဲ့အကြောင်းတွေလည်းအများကြီးလည်းရှိတာဟင်းမကြိုက်တာလည်းဘာပါမယ်နောက်စားနေကြမဟုတ်တာဖြစ်ခြင်းတွေဖြစ်မယ်တခါတလေတော့ကိစ္စမရှိဘူးပြန်လို့စိတ်ပိုင်းဆိုင်ရာအဲ့လိုမျိုး stress များနေလေစားညစိမ့်ခါကြမ်းမရှိတော့ဘူး stress များလို့ရှင်စားရတာအရသာလည်းမရှိတော့ဘူးတခါကြမ်းရှင်လေပူပြီးစားမိပါတယ်ဆရာနော်တချို့လူဟိုသူ့ရဲ့တိုက်ပုံမူတရား personality ပုံမူတချို့ကလည်းစိတ်တကြရင်တအားစားတာစားပြီးဝါတာတချို့ကစိတ်တကြရင်ဘာမှမစားတော့ပိန်လာဆရာကြီးနောက်မေကွန်းကကြာလေမတ်တွေတာဦးနဲ့ကိုဖိုးသူကသူကမေကွန်းကြီးကဆင်းတယ်အစာများပြီးရင်ပြည့်တယ်လို့ဖြစ်တယ်ကိုဘိုးသူကကြောက်ထမင်းစားရင်အများကြီးမစားနိုင်ဘူးတဲ့။များများစားရတယ်ဘိုက်ကအရင်တင်းပြီးတော့အသက်ရှူမပွားဘူး။ဒါပေမဲ့လူကစားကျင်သေးတာတဲ့။ဘာယောဂဖြစ်နိုင်မလဲဆရာကြီးတဲ့။ခုနအရှင်းပြတဲ့ယောဂနဲ့ဖြစ်ဖို့တူတယ်။ functional GI disorder နဲ့ပဲဖြစ်ဖို့တူခုနအနေတိုင်းများဆင်ကျင်လိုက်လို့ရှင်တော့အဆင်ပြေသွားမှထင်တယ်။နည်းနည်းလေးစားပြီးအစာမကြည့်ဘူးပြည့်တယ်လို့ဖြစ်တာတော့စိတ်ပူစရာတော့မရှိပါဘူး။ကားရီကျွန်တော်တို့လည်းဖြစ်တတ်ပါတယ်အများတိုင်းဖြစ်နေတယ်မစားနိုင်လောက်အောင်ဖြစ်တယ်ဆိုလို့ရှိရင်ပိန်သွားရင်တော့စေကမ်းပြရမှာပေါ့နော်ပုံမှန်တော့စိတ်ပူစရာမရှိပါဘူးသူကကိုဖိုးသူကအစားအများကြီးစားပြီးရအောင်မှာသူထက်စားနေတယ်ဆိုတော့ကျွန်တော်တို့ဒီစားတဲ့ဗီဒီယိုကြီးကြည့်ပြီးတော့စားနေတယ်မလားတချို့ရဲ့အစာရင်ကလည်းတော့ကိုလက်ခံနေတယ်နော်ကျွန်တော်တို့ဆိုရင်အစားတစ်ပကံလောက်ဆိုရင်ဘိုက်ပြေပါတယ်တချို့ကလည်းသုံးပကံလောက်စားမှပဲဟောဖြစ်တယ်တင်းတင်းနဲ့သူရဲ့အစာအိမ်ကတော့ကိုတချို့ကြလည်းမစားနိုင်ဘူးနည်းနည်းလေးပဲလာတော့ပြောတယ်ဆရာလည်းကျွန်မတို့အစာအိမ်ကကျင်းသွားလားမသိဘူးเนาะကျင်းတော့မကျင်းပါဘူးသူကအစာအိမ်ကဒီပုံမှန်အရွယ်စားပဲပေါ့များများစားရင်တော့သူကပူပူပြီးတော့အလုပ်ပူလို့တော့ပူပူဆန့်လာတာဟုတ်စားတာနေတော့လေနည်းနည်းလေးနေသူကဘိုက်ပြေသွားတာအရင်တော့အဲ့လောက်မစားနိုင်ဆရာကျွန်တော်စားရင်စားနိုင်တယ်သူအစာအိမ်ကပူပြီးတော့လည်းစားနိုင်လာပါဘောเนาะဆိုတော့အခုဆိုရှင်ပူစားနိုင်တယ်ဒါပေမဲ့ဒီကြားထဲမှာကျွန်တော် fasting လဲလို့ရှင်ဟိုတပတ်လောက် fasting လဲတာပါဆရာအဲ့ဆိုရှင်သူကအစာအိမ်ကအရင်တော့အဲ့လောက်အများကြီးမစားနိုင်တော့လို့နည်းလေးဖြစ်သွားခုနဆရာကြီးပြောသလိုပဲအစာရင်ကျင်းသွားတာလို့တော့မှလည်းကျွန်တော်ထင်မိတယ်အဲ့ဒါမှန်လားမသိဘူးဆရာ
จีนเนาะไม่เจมาปกติมั้ยดิอลุลุดาตัวอะแจสเปลี่ยนลงจากสายอ่ะดิอ๋อสายนอกแท้เมโกอันจ้ะเนาะดิวันชุบดาอุมาอีแคนเซอร์เนี่ยสะเหนื่อยบาดล่ะရှင်เนี่ยสายวันชุบดาปกติเนาะอุมาอีแคนเซอร์เนี่ยสะเหนื่อยไม่ใช่ป่าวมีได้ดูว่าลุงเหงลุไปเทินน่ะป่ะเนาะอุมาอัตตจี้มาปกติလူတယောက်ကပုံမှန်ဝင်သွားနေတယ်အသက်ကြီးတော့မှအသက်ကြီးတယ်ဆိုတော့50အထက်ပေါ့နော်ဟို60အထက်ပေါ့အသက်50ကျော်မှပုံမှန်ဝင်ကောင်းနေရာနေချုပ်တယ်ဆိုရင်တော့သူနည်းနည်းလေးကြီးဆက်အောင်ပုံမှန်ငငယ်တဲ့ဝင်ချုပ်လာတဲ့ဟာတော့ဥမာကြီးကင်ဆာနဲ့အဆက်ဆက်မရှိပါဘူးကိုနေမင်းဆန်ကျတော့ဒီအသီးရွက်နဲ့ပတ်သက်ပြီးမေးခြင်းလို့ပါတယ်ဆရာကော်ဘီဒုတ်တို့တခွားသီးတို့ဆိုင်ရင်ပြည့်ရင်ကယ်ဖြစ်တယ်တဲ့နည်းနည်းပဲစားလို့ရတယ်အဲ့ဒါဘာဖြစ်လို့ပါလဲဆရာကျွန်တော်ထင်တယ်အဲ့ဒီဟာတော့သူကဟိုအစားအသောက်နဲ့သူမတည့်တာနေမှာပေါ့နော် food allergy လို့ခေါ်တယ်ကျွန်내အစားအသောက်ကိုမဖြစ်ဘူးဒီအစားအသောက်နှစ်ခုမှပဲဖြစ်တယ်ဆိုလို့ရှိရင်တော့ဒီအစားအသောက်ကိုသူရှောင်လိုက်တာကောင်းတယ်ကျွန်내ဟိုကျွန်တော်တို့မှစားနိုင်နေဟင်းသီးရွက်တွေလည်းအများကြီးပဲရှိတယ်ဆိုတော့တချို့ကြတော့လည်းဟုတ်တယ်တခွားသီးတို့ကော်ဘီတို့ဗမာတွေရဲ့အယူအရတော့အေးစားလေစားလို့သူကပြောကြပြီးတော့စိတ်ကထင်နေတယ်အဲ့လိုပဲဖြစ်တယ်ဆိုတော့ဒီအစားအသောက်နှစ်ခုမှပဲဖြစ်တယ်ဆိုတော့သူဒီဟာကိုမတည့်တာပေါ့ allergy ဆိုတော့ရှောင်လိုက်တာကောင်းဟုတ်ဟောဒီဟာကတော့နောက်ဆုံးမိကုန်ပေါ့နော်ဆရာ DNG ဒီညာဆိုတာကြောင့်အဖွားကားတဲ့အစာရင်သွေးကြောစိတ်လို့စိတ်ကူထားတနည်းရှိပါပြီရဲ့အဆက်လည်းမစားရဲ့အချင်းလည်းမစားရဲ့စားတာနဲ့ဝမ်းမကောင်းတော့ဘူးဆရာကြီးရဲ့အဖွားဆိုတဲ့ခါကျတော့ဒီသွေးကြောစိတ်ထားတဲ့ယောဂါကတော့အရေးကြီးတယ်လို့ထင်တယ်ကုထားပြီးတော့ဘာကြောင့်မှမသိပေါ့နော်အစာရင်သွေးကြောစိတ်နာကအစာရင်မကောင်းလို့လားအစာရင်အနာလားတော့ဟိုတယ်မတော်တဆအစာရင်ကင်ဆာလားနောက်အဓိကနှစ်ခုပါပဲကျွန်တော်တို့သူကျော်စိတ်နေဆိုအသေးမကောင်းလို့လားပေါ့နော်ကြည့်ရတော့အဖွားအသေးတော့ကောင်းမယ်လို့တော့ထင်ရတယ်အသေးကြောင့်ဘာမှပြောမထားတော့အစာရင်သူကျော်စိတ်နေလေရိုးရိုးစိတ်နေလို့ပဲကျွန်တော်တို့ထင်တာပေါ့နော်ကင်ဆာဆိုလို့ရှိရင်တော့အဖွားဒီတစ်နှစ်လောက်မှဒုက္ခပြီးမဲ့သဘောရှိတယ်ဆိုရိုးရိုးအစာရင်သူကျော်စိတ်နေဆိုတော့အစာရင်ကိုပြီးအောင်ကူကုပြီးတော့နောက်ပိုင်းကိုသူကျော်စိတ်နာတယ်မဖြစ်အောင်အကန့်ခဲပြောက်စည်းတွေသူကျဲစည်းတွေမလိုဘဲနဲ့မတောက်နဲ့ပေါ့သူဖြစ်အကန့်ခဲပြောက်စည်းတွေကတော့သူကျော်စိတ်နေတယ်နောက်အစားကိုနင်းနေနဲ့ခဏခဏစားဝင်းရှော့တက်လို့ရှိရင်တော့ဝင်းရှော့နိုင်တဲ့နှုတ်တွေပစ္စည်းတွေရှောင်လိုက်တာကအဆင်ပြေလိမ့်မယ်ဟုတ်ဆရာဒီနေ့ဒီအစာချေစနစ်နဲ့ပတ်သက်ပြီးတော့နော်အများကြီးဖြေချပေးရတဲ့အတွက်ပရိသတ်တွေကိုစားအောင်ကျေးဇူးအများကြီးတင်ပါတယ်ဆရာကြီးဟုတ်ကဲ့ပါကျွန်တော်လည်းဖြေပေးရတာဖြေပေးခြင်းပါတယ်ဘာကြောင့်လဲဆိုတော့လေစီကံမှာကျွန်တော်အဲ့လောက်ထိမပြောနိုင်ဟုတ်ကဲ့ဆရာစီကံမှာအလောက်ဒီမပြောနိုင်ဘူးဆိုတဲ့အခါကျတော့အလောက်ပြောလို့ရှိရင်လေလူနာတွေကဟိုအချိန်တော်တော်များများဟောမဖြစ်တော့ဘူး။ဒါမှမဟုတ်တခါလေးကြာလို့ရှိရင်တချို့အင်တာဗျူးလေးတွေလာလုပ်တယ်အဲ့လိုမျိုးလာလုပ်တယ်ဆိုရင်ကျွန်တော်လက်ခံပေးတယ်။ဘာတွေလက်ခံပေးလဲဆိုလို့ရှိရင်ဟိုအကျွေးဆက်တူပေါ့နော်။စီကံမှာသူတို့မရှင်းပြနိုင်ဘူးအချိန်မပေးနိုင်တာဒီမှာအချိန်ပေးလိုက်လို့ရှိရင်သူတို့နားထောင်နေတာလည်းနားထောင်လို့ရမယ်အချိန်လေးဟောဖြစ်သွားမှာ။အဲ့တော့ကျွန်တော်တို့ရဲ့ပြဿနာကလူနာတွေစီကန်းလာပြရင်ဆရာဝန်တော်တော်များများအချိန်မပေးနိုင်ကြဘူးနော်မပေးနိုင်ကြဘူးအဓိကကတော့ဆရာဝန်နဲ့လူနာအချိုးအစားကတော်တော်ကြီးကိုကွာနေတော့ဟုတ်ကဲ့ဆရာကွာနေတဲ့ခါကျတော့ရှိတဲ့ဆရာဝန်ကိုပဲလူနာရပြုတ်ပြီးတော့ပြရတာပေါ့နော်ဟုတ်ကဲ့ဆရာအဲကျွန်တော်တို့နဲ့အိနီနာချင်းနိုင်ငံဆိုလို့ရှိရင်အဲကျွန်တော်တို့ဆိုလို့ရှိရင်အဲဆရာဝန်ဦးကြီးကသူတို့ကကျွန်တော်တို့လေးစားလောက်များတယ်ဟုတ်ကဲ့လူကြီးကကျွန်တော်တို့နဲ့တိတ်မကွာဘူးဟုတ်အစာရင်ဦးလန်းချောင်းဆရာဆိုရင်ကျွန်တော်တို့ရှိမှာလောလောဆယ်ဆို30လောက်ပဲရှိတယ်အဲသူတို့ရှိမှာဟိုလောက်ရှိ900လောက်ရှိအများကြီးပဲစင်ကာပူဆိုလို့ရှိရင်လူကြီး6တန်းမှာဘူးအစာအိမ်ဦးလန်းချောင်းကိုတီးတန်းကြည့်တဲ့ဆရာတွေက800လောက်ရှိတယ်ဝါအများကြီးဂျပန်ဆိုလို့ရှိရင်2000လောက်ရှိတယ်ဝါအဲ့တော့ဟိုပါလေဆရာဝန်နဲ့လူကြီးအချိုးအစားကကောင်းတာပေါ့နော်ဟုတ်ကဲ့ဆရာတိုးတက်တာကိုလည်းပြတော့ကျွန်တော်တို့ကတော့အစာရင်နဲ့ဟိုဆရာဝန်နဲ့လူနာအချိုးအစားကတအားကိုမညီမျှောက်ဖြစ်နေတော့တော့ဆရာဝန်ကနည်းနည်းလူနာများများဆိုတော့အချိန်လေးကမလောက်ကြအောင်အထူးသဖြင့်ဝန်ထမ်းဆရာဝန်နဲ့ဆိုရင်ပူဆိုးတာပေါ့နော်ဆေးဥမှလည်းလှုပ်လှုပ်ပါလေပြီးတော့မှစေကန်းထိုင်တော့စေကန်းထိုင်တဲ့အချိန်ကျတော့တော်တော်လေးနောက်ကျနေလူနာတွေကလည်းပြုံဆောင်ဆိုတော့အဲ့ဒီပြဿနာကကျွန်တော်တို့ရှိမှာရှိတာပေါ့အဲ့တော့ဒီလိုမျိုးလေးလုပ်တဲ့ခါကျတော့ကျွန်တော်တို့လည်းဟိုစိတ်ပါလက်ပါကိုပြောပြခြင်းတာဘာလို့လဲဆိုတော့သူတို့စေကံမှာအဲ့လိုအေးဆေးပြောခြင်းတာပေါ့နော်ဒါပေမဲ့မဖြစ်နိုင်ဟုတ်တနေ့ကိုလူနာ30ကြည့်ရတဲ့ခါကျတော့အချိန်မပေးနိုင်တော့ဒီလိုမျိုးလေးမေးပြတာကျွန်တော်လည်းကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဆရာအာမင်းတို့နောက်ပိုင်းမှာကျတော့ဒီအဆက်နဲ့ပတ်သက်တဲ့အကြောင်းအရာပေါ့နော်အဲ့ဒီကိုဆရာကြီးကမေးခွန်းလေးအများကြီးရှိရဲအဲ့တော့အဆက်စားတဲ့လူတွေအတွက်ပေါ့နော်ဆောင်းရံရှောင်းရံလေးတွေလည်းရှိရဲဘာယောဂါလေးဖြစ်တယ်လဲဆိုတော့နောက်တစ်ပိုင်းမှာပြောပြမယ်အားလုံးကျေးဇူးတင်ပါတယ်